用种录阿达咯，ဒီ logo designer ဆိုတဲ့ application လေးလိုအပ်ပါမယ်ဒီမှာပါ logo designer ပါကောင်းကိုကျွန်တော်တို့ Play Store ကနေ free download လုပ်ယူလို့ရပါတယ်ဒီမှာ logo maker design logo creator လို့ရိုက်ရှာလိုက်ရင်ကျွန်တော်တို့ဒီ application လေးပေါ်လာမှာဖြစ်ပြီးတော့ကျွန်တော်တို့ဒီကောင်းကို download ဆွဲပြီးတော့ logo လေးလုပ်ပေးရမှာဖြစ်ပါတယ်ရင်ဦးဆုံး application နဲ့ဝင်လိုက်ပါapplication နဲ့ဝင်လာကျွန်တော်တို့ဒီမှာ all alphabet business common ဆိုပြီးတော့ရှိပါတယ်တွေ့လားမသိဘူးဗျဒီ all ဆိုရင်ကျွန်တော်တို့ logo အားလုံးကိုတွေ့ရမှာဖြစ်ပါတယ် alphabet ဆိုရင်စလုံးတွေ business ဆိုရင်စီးပွားရေးနဲ့ဆိုင်တာအဲ့လိုတွေတွေ့ရမှာဖြစ်ပြီးတော့ဒီမှာအမျိုးအစားတွေအများကြီးရှိပါတယ်ကျွန်တော်တို့အထက်အားမှာကျွန်တော်တို့ကြိုက်တဲ့ logo လေးတစ်ခုကိုရွေးပေးလိုက်ပါကျွန်တော်ဒီကောင်လေးနဲ့အဆန်းလုပ်ပြမယ်ပေါ့ခေါင်းလေးနဲ့အဆန်းလုပ်ပြမယ်ကျွန်တော်တို့ဒီ logo လေးကိုသဘောကျရဆိုရင်အကောင့်လေးကိုရွေးပြီးတော့အောက်မှာ edit ဆိုတာလေးရှိပါတယ်အဲ edit လေးကိုနှိပ်ပေးလိုက်ပါဟုတ်ပါပြီကျွန်တော်တို့ပြီးရင်ကျွန်တော်ပြင်ကျင်တဲ့စာသားလေးဒီကောင်းကိုပြင်ကျင်မယ်ဆိုရင်ကျွန်တော်တို့ပြင်ကျင်တဲ့စာသားလေးတွေကိုလက်နဲ့ထောက်ပြီးတော့လုပ်လို့ရပါမယ် background ထည့်ခြင်းရင်နောက်က အဖြူ background ကိုမကြိုက်ရင်ဒီမှာကျွန်တော်တို့ background ဆိုတာရှိမယ်ဒီမှာ image တွေထည့်လို့ရမယ်ဒီမှာ icon ထည့်လို့ရမယ်ဒီမှာ text ထည့်လို့ရမယ် text ဆိုတာနောက်တဲ့စာသားတွေထည့်လို့ရမယ်ကျွန်တော်အဲ့တော့ဘာစာသားမှမထည့်ဘူးဗျသူ့ logo နဲ့သူရောပုံကြအောင်လုပ်ပေးထားဆိုတော့ကျွန်တော်တို့စာသားကိုပဲပြင်ပဲစာသားကိုလက်နဲ့တစ်ချက်ထောက်လိုက်မယ်ပြီးရင်ညာဘက်တောက်ဆုံးမှာ edit ဆိုတာလေးရှိတယ်ဒီ edit ဆိုတာလေးကိုနှိပ်မယ်ပြီးရင်ကျွန်တော် channel နာမည်ထည့်မယ်ပေါ့ all in one change ရပါပြီအောက်ကကျွန်တော်တို့ touch line မှာကျွန်တော် touch line ကိုလည်းပြင်မယ်ခုန edit လေးပြန်နှိပ်ပြီးတော့ပဲ touch line ကိုလည်းပြင်မယ် touch line မှာဆိုရင်ကျွန်တော် channel ကို subscribe လုပ်အောင်လို့ please subscribe channel ဆိုပြီးတော့ထည့်မယ်ပြီးတော့ change နှိပ်မယ်ကျွန်တော်ဒီမှာကြီးနေပြီဆိုကျွန်တော်တို့လက်နဲ့ဖိပြီးတော့ဒီကောင်ကပြန်သေးလို့ရပါတယ်ကျွန်တော်အလုံးတွေပါရှိပါပြီဗျကျွန်တော်ပြန်ပြမယ်နော်ဟာကျွန်တော်တို့ထိလိုက်တဲ့ဟာအပေါ်ဆုံးရောက်သွားတဲ့ပုံစံကောင်းအလုံးပြန်ရွှေ့မယ်ပြီးရင် all in one ကိုပေါ်ပြန်တင်မယ်ကောင်းကိုသေးမယ်ရပါပြီကျွန်တော်တို့ဒီကောက်ကိုအဖြူရောင်စားသားကိုအဖြူရောင်မကြိုက်ဘူးဆိုရင်ကျွန်တော်တို့ဒီမှာအောက်မှာအရောင်ပြောင်းပေးလို့ရပါတယ်ကာလာဆိုတာလေးရှိပါတယ်ဒီမှာ size ဆိုတာရှိပါတယ်ခုနကလိုလက်နဲ့ဖိတော့မကြေးမဲ့နဲ့ကျွန်တော်တို့ size ရွေးပြီးတော့လည်းပြောင်းလို့ရပါတယ်ဒီမှာ font size စတိုင်ဆိုတာကျွန်တော်တို့ဒီ font ကိုမကြိုက်ဘူးဆိုရင်ကျွန်တော်တို့ font တွေနောက်တစ်ခုပြီးတစ်ခုပြောင်းလို့ရပါတယ်ဖောင်းရွေးလို့လည်းရတယ်စာလားလှလှလေးဖြစ်အောင်လို့ကျွန်တော်တို့ဒီဖောင်းကိုရွေးလိုက်မယ်ပြီးရင်ကာလာချိတ်ပေးမယ်ကာလာအပြားလေးထားလိုက်မယ်ကျွန်တော်ဒီဟာကိုသဘောကျပြီဆိုရင်အပေါ်မှာအမှန်ချစ်လေးရှိပါမယ်အဲ့ဒီအမှန်ချစ်လေးကိုနှိပ်လိုက်ပါရပြီကျွန်တော်တို့ဒီကောင်ကိုကျွန်တော်တို့စေ့မယ်စေ့ရင်ကျွန်တော်ကတော့ HD ကိုရွေးပြီးတော့စေ့စေချင်ပါတယ်ဒီမှာ HD ကိုရွေးပေးပါပြီးရင် download ဆိုတာနှိပ်ပါဒါဆိုရင်ရပါပြီเนาะကျွန်တော်တို့ gallery ထဲကိုဝင်ပြီးတော့ကျွန်တော်တို့စိတ်လိုက်တဲ့ပုံရှိမရှိသွားကြည့်လို့ရပါတယ်ကျွန်တော်ကတော့ဒီမှာဆိုရင်ရပါပြီနောက်တစ်ခုအားကြ
နောက်တစ်ခုကကြတော့ intro video လုပ်နေဖြစ်ပါတယ်ကျွန်တော် intro video ဆိုတာ YouTube ဆက်စားလာခြင်းကျွန်တော်တို့ logo တွေပါရင်လည်းကျွန်တော်တို့ channel အတွက် intro video လုပ်နေလေးဖြစ်ပါတယ်ဒီဟာကိုလုပ်ဖို့ဆိုရင်ကျွန်တော်တို့ဒီမှာ intro video ဆိုတဲ့ application တစ်ခုလိုပါမယ်ဒီကောင်ကတော့ intro video အလွယ်တကူဆုံးလုပ်လို့ရတဲ့အနေနဲ့ copyright မမိအောင်ဘယ်လိုလုပ်ရမလဲဆိုတာကိုကျွန်တော်ပြောပြပေးသွားမှာဖြစ်ပါတယ်ဒီလိုဆိုဒီကောင်ကိုPlay Store ကနေ intro video ဆိုပြီးတော့ download ဆွဲယူလို့ရပါတယ်ဒီမှာအပေါ်ဆုံးမှာပါ intro video maker ပါ intro video maker လို့ရေးထားပါတယ်ကျွန်တော်တို့ account လေးကို download ဆွဲလိုက်ပါကျွန်တော်ကတော့ download ဆွဲပြီးသားဆိုတော့မဆွဲတော့ပဲတန်းလို့ပြမှာဖြစ်ပါတယ်ရုံးဆုံး application နဲ့ဝင်လိုက်ပါကျွန်တော်ဒီမှာအများကြီးပဲကျွန်တော်တို့ကြိုက်တဲ့ဟာတစ်ခုကိုရွေးပြီးတော့ကျွန်တော်တို့ edit လုပ်မယ်ကျွန်တော်ကတော့တစ်ခုရွေးလိုက်ပဲဟုတ်ပါပြီဒီကောင်လေးကိုလုပ်ပြပါမယ်ဒီလိုကျွန်တော်တို့ download ဆွဲပေးရမှာဖြစ်ပါတယ်ဒီမှာ download ဆွဲပြီးတော့ use ဆိုတာလေးကိုအသုံးပြုလို့ရပါမယ် use လေးနေပါကျွန်တော်ဒီ application အတွက်ကြော်ညာလေးကြည့်ပြရမှာဖြစ်ပါတယ်ကြော်ညာလေးကြည့်ပြီးသွားပြီဆိုအပေါ်ဆုံးမှာအမှားကြည့်လေးရှိပါတယ်အမှားလေးကိုနှိပ်လိုက်ပါကျွန်တော်တို့ဒီမှာ use လုပ်လို့ရပြီပေါ့ကျွန်တော်တို့ဒီမှာဆိုရင်ဒီ channel ကောင်းလေးကို edit ပြင်ဖို့အတွက်ဒီမှာကျွန်တော်တို့ channel ရဲ့ခုန logo ပုံလေးထည့်ပဲဒီမှာ text ကျွန်တော်တို့ထည့်ညင်တဲ့စာသားထည့်ပဲ text ထည့်တဲ့ကြည့်ရဒီမှာ text ထည့်လို့ရမယ်ပြီးရင်ဒီကောင် music ကိုမကြိုက်ဘူးဆိုရင်ဒီ no music ဆိုတဲ့နေရာမှာ music ပုံစံပြောင်းပေးလို့ရမယ်ရေးဦးဆုံးကကောင်ကဒီကောင်ပေးထားတဲ့ music နဲ့လုပ်မယ်ဆိုရင်သူ music က copyright မိနိုင်တဲ့အတွက်ကျွန်တော်တို့8စက္ကန့်ကျော်လို့မရပါဘူးအဲကြောင့်ဒီကောင်ကဒီ video လေးကသူပေးထားတဲ့ video လေးက8စက္ကန့်ကျော်နေမယ်ဆိုကျွန်တော်တို့ဒီမှာ speed up ဆိုတဲ့ကောင်လေးနဲ့ speed up လုပ်ပြီးတော့ export ထုတ်ပေးမယ်ကျွန်တော်ကတော့ကျွန်တော် intro video 9စက္ကန့်လောက်သုံးထားတယ်ဒါဆိုရင်ကျွန်တော်တို့ copyright မိနိုင်ခြင်းမရှိဘူးအဲကြောင့်ကျွန်တော်တို့ဒီကောင်လေးကိုတင်လိုက်မယ် speed up ကိုကျွန်တော်တို့ 1.5 လောက်ထားလိုက်မယ်ဟောချက်ကြည့်လိုက်မယ်ဟုတ်ပါပြီ8စက္ကန့်မပြည့်တော့ပါဘူးခဏတူတူလေးပါကျွန်တော်တို့အဲ့ဆိုရင် logo ကိုနှိပ်မယ် logo ကိုနှိပ်ပြီးတော့ကျွန်တော်တို့ခုနလှုပ်လိုက်တဲ့ပုံလေးပြောင်းမယ် logo plat ခုနကျွန်တော်တို့ logo ဆွဲထားတဲ့ပုံလေးရပါပြီထည့်လိုက်ပါမယ်ပြီးရင်ကျွန်တော်တို့ test year ဆိုတဲ့နေရာမှာ logo channel နာမည်ထည့်လိုက်ပါမယ်ကျွန်တော်ကတော့ brother တို့ကကြိုက်တာထည့်လို့ရပါမယ်ပြီးရင် test year ဆိုတဲ့နေရာမှာ please subscribe channel ပြီးရင် apply နှိပ်ပါမယ်ကြောင့်ဒါဆိုရင်ကျွန်တော်တို့ရဲ့ဟာလေးရပါပြီကျွန်တော်တို့ဒီကောင်ကို export ထုတ်မယ် export ထုတ်မယ်ဆိုရင်ကျွန်တော်ကတော့ high quality နဲ့ပဲထုတ်ပါမယ်ဘာလို့ကျွန်တော် YouTube က quality မြင့်တဲ့ video တွေဆိုရင်ပိုပေါက်နိုင်ခြေရှိပါတယ်ကျွန်တော်တို့ high quality နဲ့ပဲထုတ်ပါမယ်ပြီးရင်ကျွန်တော်တို့ export ဆိုတာနှိပ်မယ် export ဆိုတာနှိပ်မယ်ပြီးရင် HD full HD ကကြတော့ရလားမသိဘူး full HD နဲ့ထုတ်လိုက်ပါမယ် view and export ကျွန်တော်ကြော်ညာကြည့်ပေးရပါမယ်ကြော်ညာဆိုရင်ကျွန်တော်တို့အပေါ်မှာ margin နှိပ်ဖို့အတွက်ဒီမှာဒီကြော်ညာဆိုရင်စက္ကန့်30လောက်ကြာပါတယ်အခုစက္ကန့်20ကျန်သေးပါတယ်ကျွန်တော်တို့ခဏလေးစောင်းလိုက်ပါမယ်
ဒီမှာကျွန်တော်တို့စေးဆိုတာလေးအမှန်ကြီးလေးဖြစ်သွားရင်ရပါပြီကျွန်တော်တို့ခုနအလုပ်လိုက်တဲ့ဗီဒီယိုကိုစေးပြီးသွားပါပြီကျွန်တော်တို့အဲ့လေးဟဲ့လည်းပါစေးဆက်လို့ပြပါတယ်ဒါဆိုရင်ရပါပြီခင်ဗျာဒါဆိုရင်ရပါပြီခင်ဗျာကျွန်တော်အခုလုပ်ပြပေးတော့ပါတော့ YouTube channel အတွက် logo ဆွဲနည်းနဲ့ intro video အလွယ်တကူပြုလုပ်နည်းဖြစ်ပါတယ်ကျော်ဗီဒီယိုကမိတ်ဆွေတို့အတွက်အကျိုးရှိမှဆိုရင်ကျော်ဗီဒီယို like လေးပေးခဲ့ပြီးတော့ channel လေးကို subscribe လုပ်ခဲ့ပြီးတော့ခင်ဗျာနောက်ဗီဒီယိုမှာနောက်ထပ်တစ်ပုဒ်ကိုတင်ပေးမှဖြစ်လို့ဆက်လက်ပြီးတော့အားပေးကြပါအောင်ခင်ဗျာ